အားလုံးပဲမင်္ဂလာပါခင်ဗျာရွှေလျောင်ယူချန်နေရာနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ ဖြိုးထဲဝင်လာပြီးရင်တော့ဒီညာဘက်တောင်ဆုံးကညင်းတန်းလေးသုံးခုပေါ့နော်အဲ့ညင်းတန်းလေးသုံးခုသွားလိုက်ပါခင်ဗျာဒီညင်းတန်းလေးသုံးခုပေါ့နော်အဲ့ကောင်လေးကိုတစ်ချက်သွားလိုက်ပါ sorry တဲ့ဟိုနှိပ်ပြီးွားပြီเนาะဒီလိုမျိုးကြီးပေါ်လာပါလိမ့်မယ်လူမျိုးပေါ်လာရင်အပေါ်ဆုံးနားလေးမှာပဲရှိပါတယ်ဟိုပါစနယ်ရင်အကောင့်အင်ဖော်မေးရှင်းဆိုတာလေးရှိပါတယ်ခင်ဗျဒီမှာပါဒီကောင်လေးပေါ့เนาะအဲ့ပါစနယ်ရင်အကောင့်အင်ဖော်မေးရှင်းဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ပြီးလိုက်ပါတစ်ချက်နှိပ်ပြီးရင်เนาะဒါကျွန်တော်တို့နေနေပိုင်ဝင်ပြောင်းလို့ရရပေါ့เนาะဒါပေမဲ့ကျ
email number ကောင်းမှာ နှစ် ခု လုံး ထည့် ထား တယ် ပေါ့ နော် အကယ်၍ ဒီ နေရာ မှာ email တစ် ခု တည်း နဲ့ Facebook ကောင်း ဖွင့် ထား တယ် ဆိုရင် ဒါ email တစ် ခု ပဲ ပေါ်မှာ ပါ ဖုန်း number နဲ့ ဖွင့် ထား ဆိုရင် တော့ ဖုန်း number တစ် ခု ပဲ ပေါ်မှာ ပါ ကျွန်တော်က နှစ် ခု သလုံး ထည့် ထား ဖြစ်တဲ့ အတွက် နှစ် ခု လုံး ပေါ် နေမှာ ပါ ဒီ နေရာ မှာ ကျွန်တော် တစ် ခု ရှိ ပါတယ် ဖုန်း number တစ် ခု တည်း ပဲ ပေါ် နေရယ် ဆိုရင် တော့ account password ကို ပြန် ကြည့် လို့ ရမှာ မဟုတ် ပါဘူး ခင်ဗျာ forgot လုပ် ပြီး တော့ ပဲ အတချိန် လို့ ရ ပါမယ် Oh, ဒီလို မျိုး ဖုန်း number တကူ လည်း မဟုတ် ဘဲ ਨੇ ကျွန်တော်ပြောသလိုပဲ ဒီ email number နဲ့ ပေါ့ နော် ဒီလို email လေး ပေါ် နေရယ် ဆိုရင် တော့ ဒါ ကိုရဲ့ Facebook password ကို ပြန် ကြည့် လို့ ရ မှာပဲ ဖြစ် ပါတယ် ခင်ဗျာ ဒါဆိုရင်တော့ ကျွန်တော်က email number ပေါ် နေရာ ဖြစ် တဲ့ အတွက် ကြောင့် လို့ email number ကို တစ်ချက် မှတ် ထားမယ် a23@gmail.com ပေါ့ နော် ဒီ ကောင် လေး ပါ အဲ့ email လေး ကို ကျွန်တော်တို့ ဟို ကိုရဲ့ ဒီ email ဆိုတဲ့ software လေး ထဲ မှာ login ဝင် ပေး ရ မှာ ဖြစ် ပါတယ် email ဆိုတဲ့ software လေး မရှိ ဘူး ဆိုရင် လည်း setting တွေက ဝင် လို့ တော့ ရ ပါတယ် ဒါမဲ့ ဒီ software လေး เนี่ย ပို့ လွယ် လို့ ကျွန်တော် software လေး နဲ့ ပြ ပေး ပါမယ် Gmail ပေါ့နော် ဒီ Gmail ဆိုတဲ့ software လေး အတူတူ ပါပဲ email Gmail အဲ့ Gmail ဆိုတဲ့ software လေး ထဲ ဝင် လိုက်ပါ ဝင် ပြီး ရင်တော့ ကိုရဲ့ account ကို ဟို ခုနက Facebook account ဖွင့်တော့ a23@gmail.com ဆိုတဲ့ account ကို ညီမ login ဝင် ပေး ရ မှာ ပါ login ရတော့ ဝင် တက်မယ် ထင် ပါတယ် ခင်ဗျာ login ဝင် တက်ဘူး ဆိုရင် ဟို account ဝင် ရ သေးဘူး ဆိုရင် လည်း ဒီ down မှာ ရှိတဲ့ ဒီ profile ပုံလေး ကို အနီး ဝိုင်း ပြထား တဲ့ profile ပုံလေး ကို နှိပ် ပြီးတော့ ပြောင်း လို့ ရ ပါတယ် ဒီ ညာ နေ ဝင် လို့ ရ တယ် ပေါ့ နော် ဒီ ညာ မှာ ကျွန်တော် account ဝင် ပြီး ပါ ဆိုရင်တော့ ကျွန်တော်တို့ ဒီလို မျိုးလေး လာ ပြီး ပေါ် နေ ပါလိမ့် မယ် လို မျိုး လေး ပေါ် နေ ပါ ရ မယ် အဲ့လို မျိုး လေး ပေါ် နေရင် အဲ့ ညာ ကျွန်တော် Google account ဆိုတဲ့ account လေးကို တစ်ချက် နှိပ် ပေး ရ မှာ ဖြစ် ပါတယ် ဒီ Google account ဆိုတဲ့ ဒီ စာ လေး ပေါ့ နော် အဲ့ Google account လေးကို တစ်ချက် နှိပ် ပေး လိုက် ပါ Google account ကို နှိပ် ပေး လိုက် ရင်တော့ လို မျိုး လေး ပေါ် လာ ပါ လိမ့် မယ် လို မျိုး လေး ပေါ် လာ ပြီး ဆိုရင်တော့ ကျွန်တော်တို့ ဘယ်လို set လုပ်မလဲ ဆိုရင် ဒီ ညာ မှာ home တို့ personal info တို့ data privacy တို့ ကျွန်တော် အနီး ဝိုင်း ပြထား တဲ့ account လေး ပါ အဲ့ account လေး ရရှိ ပါတယ် အဲ့ account လေး ကို ကျွန်တော် sheet ကို နည်းနည်း ဆွဲ ပေး လိုက် ပါ နော် ဟို ဒီလို မျိုး လေး ပေါ့ နော် ဒီ account ဒီ tag လေး ကို ဒီ sheet ဘက် ကို နည်းနည်း ဆွဲ ပေး လိုက် ပါ ဆွဲ ပေး လိုက် ရင်တော့ ဒီ နောက် မှာ ဒီလို စာ တွေ ထပ် ပေါ် လာ ပါ လိမ့် မယ် အဲ့ ညာ မှာ ကျွန်တော် security ဆိုတာ လေး ရှိ ပါတယ် အဲ့ security ဆိုတဲ့ account လေး ကို နှိပ် ပေး ရ မှာ ဖြစ် ပါတယ် ဒီ account လေး ပါ အဲ့ security ကို တစ်ချက် နှိပ် ပေး လိုက် ပါ security ကို နှိပ် သွား ပြီး ဆိုရင်တော့ ကျွန်တော်တို့ ဒီ wall အောက်ဆုံး ညီ ဆွဲ လိုက် ပါ အောက်ဆုံး နား မှာ ပဲ ရှိ ပါ လိမ့် မယ် ဒီ အောက်ဆုံး ပေါ့ နော် တော်တော် လေး ဆွဲ ရ ပါတယ် အောက်ဆုံး ညီ ဆွဲ လိုက် ပါ အောက်ဆုံး ညီ ရောက် သွား ပြီး ဆိုရင် ဒီ ညာ မှာ password manager လို့ ပါ လို့ တွေ့ ပါ လိမ့် မယ် ဒီ password manager ဆိုတာ လေး ဒီ account လေး ပါ အဲ့ account လေး ကို တစ်ချက် နှိပ် ပေး လိုက် ပါ ခင်ဗျာ ဒီ ညာ မှာ ကိုက ဒီ အခု ကျွန်တော် ပြ သွား တဲ့ Gmail ကို တုံး ပြီးတော့ ဘာ account တွေ ဖွင့် ထား လဲ ပေါ့ နော် ကို ဖွင့် ထား တဲ့ account တွေ အကုန် ပေါ် လာ ပါ လိမ့် မယ် ကျွန်တော် ဆိုရင် ဟို 00webhot.com ဆိုတဲ့ ဒီ website account လေး လည်း ဖွင့် ထား တယ် ပြီးတော့ ဒီ အများကြီး ပေါ့ နော် ကျွန်တော် ရှောက် ဖွင့် ထား တယ် APK ပူ ရတဲ့ app.com တွေ ရော ဒီ အမျိုးမျိုး ပေါ့ နော် ကျွန်တော် get hat တွေ အောင် မှာ ရှောက် ဖွင့် ထား ပါ တယ် ဒါကြောင့် လို့ မျိုး အများကြီး ပေါ် နေ ရ ပါ လူကြီး main ကတော့ Facebook တခု လည်း ဖွင့် ထား ဆိုရင်တော့ Facebook တခု လည်း ပဲ ပေါ် နေ ပါ လိမ့် မယ် အကြောင်း မရှိ ပါဘူး ဘယ် နှစ်ခု ပဲ ပေါ်ပေါ် ကျွန်တော် ဒီ ညာ ရောက် ရင် ဒီ Facebook ဆိုတဲ့ account လေး ကို တွေ့အောင် ရှာ လိုက် ပါ facebook.com ဆိုတာ လေး ကို တွေ့ ရင် အဲ့ facebook.com ဆိုတာ လေး ကို တစ်ချက် နှိပ် ပေး လိုက် ပါ ခင်ဗျာ နှိပ် ရင် တော့ ကို ဖုန်း ရဲ့ lock number လာ တောင်း တက် ပါ တယ် ကို ဖုန်း မှာ lock ခတ် ထား ဆိုရင် အဲ့ ကို ဖုန်း ရဲ့ lock number ကို တစ်ချက် ပြန် ပြီးတော့ ထည့် ပေး လိုက် ပါ ဖုန်း ဆက်ခွင့် lock ပေါ့ နော် ပြီးရင် တော့ ကျွန်တော် ဒီလို အစင် လေး ကို ရောက် သွား ပါ လိမ့် မယ် ဒီလို အစင် လေး ကို ရောက် သွား ပြီ ဆိုရင် တော့ ဒါ အရန် လွယ် သွား ပါ ပြီ ခင်ဗျာ ကျွန်တော် ဘာ လုပ် ရမလဲ ဆိုရင် အောက် က ဒီ password တန်း လေး ပေါ့ နော် ဒါ ကို ရဲ့ password ပါ ပဲ ဒါပေမဲ့ तू က password မမြင် ရ ပါ ဘူး မမြင် ရ တဲ့ အတွက် ကို က password မြင် ရ စေ ခြင်း ਨੇ ဆိုရင် ဘယ်လို လုပ် ပြ ရမလဲ ဆိုတော့ ဒီ မျက်လုံး ပုံစံ အမှား ချစ်ထား တဲ့ account လေး ကို တစ်ချက် နှိပ် ပေး လိုက်ပါ ခင်ဗျာ
ဒါဆိုရင်တော့ရန်ကုန်2027ဆိုပြီးတော့ကိုယ့်ရဲ့ကျွန်တော်ရဲ့ဖေးဘွတ်ကောက်ပတ်ဆွဲပေါ်လာပြီပေါ့နော်ကျွန်တော်ကရန်ကုန်2027လို့ပေးထားတာပါမိတ်ဆွေတို့လည်းမိတ်ဆွေတို့ပေးခဲ့တဲ့ပတ်ဆွဲနံပါတ်ဒီနေရာမှာပေါ်လာပါလိမ့်မယ်ကိုယ့်ရဲ့ပတ်ဆွဲကိုမမှတ်မိဘူးဆိုရင်တော့ဒီနေ့လေးနဲ့ပြန်ကြည့်လို့ရမှာပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ကတခုရှိကြတာကဖုန်းနံပ
ကျွန်တော်ရဲ့ ຕ້ອງສູ່ပါတယ်ခင်ဗျာကျွန်တော်Facebook ဆိုရတဲ့ဝင်ပြီးပြီဆိုရင်ဒီ โอ้อเนียงสาลีปอนี่บาลิมั้ยไอ้สครับอเนียงสาลีตะชั่นหนีไปเลยครับเค้าเนี่ยหนีไปจนดีเบ้อ่ะคล้องปုံเลียวตะชั่นหนีไปแล้วอ้อโอ้ท้าไปครับเค้าเนี่ยดีโลนี้เลยเนี่ยจนเราอเปลี่ยนมีกุญญีไปจ้ะบ่าวครับเค้าเนี่ยจนเราอกุญญีโลอะนี่โลบาดีโลမျိုးสครับเมียนมาโอ้ဝင်ยောက်ပြီးတော့สครับလုတ်ပြီးတယ်မိတ်ဆွေတူးချင်းတယောက်ချင်းအောင်လဲအထူးပဲအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်